မင်္ဂလာပါခင်ဗျာဒီဇင်ဘာ26ရက်နေ့မြစီမ News Hour မြစီမသတင်းစီစဉ်ကနေကြိုးစားပါတယ်ကျွန်တော်ခန့်နေပါအခုတင်ဆက်ပေးတော့မယ့်သတင်းတွေကတော့အစောတော့ကင်စာတင်မုံရုတ်တရက်နှလုံးရက်ပြီးကွဲလွန်သွားတဲ့သတင်းခီးတဲ့ရင်နဲ့စီနင်းလိုက်ပါလာတဲ့ကော်တောင်းထောင်ဦးစီးမှုကို PDF တွေဖန်ဆီးထားတဲ့သတင်းပုတ်ပြင်းမှာတောဆင်ရန်အုပ်စုဝင်ရောက်ဖျက်ဆီးမှုကြောင့်နေအိမ်ဆယ်လုံးနဲ့စိုက်ခင်းချို့ဖျက်ဆီးသွားတဲ့သတင်းရုရှားနိုင်ငံကဘိုးဘွားရိတ်တာတစ်ခုမှာမီးလောင်မှုဖြစ်ပွားခဲ့ပြီး22ဦးသေဆုံးတဲ့သတင်းပါဝင်အခြားစိတ်ဝင်စားဖွယ်ရာသတင်းတွေနဲ့ရေးကြည့်တဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါအဆိုတော့ကင်စာတင်မောဟာဒီဇင်ဘာ25ရက်နေ့မှာရုတ်တရက်ကွယ်လွန်သွားတယ်လို့မိသားစုနဲ့နှီးဆက်တဲ့အတိုင်းဝိုင်းစီကသိရပါတယ် Alternative တချင်းတွေတီဆိုခဲ့တဲ့သေရသေးဆိုအဆိုတော့ကင်စာတင်မောဟာရုတ်တရက်နှလုံးရက်ပြီးနေအိမ်မှာကွယ်လွန်သွားတာပါအဆိုတော့ကင်စာတင်မောဟာရှင်စေးချရာအတ္တငါမျက်နာသူတို့ထွက်လာပြီဆိုတဲ့အေဗန်လေးကိုထွက်ရှိခဲ့ပြီးဆက်လက်အာဂါသပြတိုက်ဂျိုသားလူသားစတဲ့တချင်းတွေမှာပြည်သက်တွေချနာမည်ကျော်ခဲ့ပါတယ်ပြီးခဲ့တဲ့ဒီဇင်ဘာ3ရက်နေ့ကရန်ကုန်မြို့ Gothen Institute မြန်မာမှာ Acoustic Performance ပြုလုပ်ခဲ့ပါတယ်ရုတ်တရက်ကွယ်လွန်သွားတဲ့အတွက်အဆိုတော်ဟန်ထူးလင်ကလည်း Speedler ဟုကန်စာတင်မုံရဲ့လူမှုကွန်ရက်ဆောင်ရွက်နာမှာရေးသားထားသလိုကန်စာတင်မုံရဲ့ပြည်သက်တွေလုံဖို့ကင်ဘက်တွေနဲ့အမှုပညာရှင်တွေကလည်းဝမ်းနဲ့ကြောင့်လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြထားကြပါရခင်ဗျာ။တရိန်နိုင်တိုင်းဘိတ်ဒဝဲပြည်တော်စုလမ်းမကြီးဘော်ရှိပလောမြို့နယ်ကဒဲချေးရွာနီးမှာဒီဇင်ဘာ24ရက်နေ့ကခီးတဲ့ကနဲ့စီးနင်းလိုက်ပါလာတဲ့ကော်တောင်းချင်းထောင်ကဦးစီးမှုဆိုသူကိုပြည်သူ့ကာကွယ်ရေးအဖွဲ့ကစစ်ဆေးဖမ်းဆီးထားတယ်လို့ဗိတ်ခရိုင်တရင်သစ်စီကနေသိရပါရတယ်။ကော်တောင်းမြို့ရှစ်မိုင်နဲ့9မိုင်ကြားရှိကော်တောင်းထောင်ချင်းဦးစီးမှုတီရဆိုးကိုဒီဇင်ဘာ24ရက်နေ့မွန်းလွဲကခီးတဲ့ကနဲ့လိုက်ပါလာပြီးပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့ကတာစီစစ်ဆေးရာဖမ်းဆီးမိတာဖြစ်တယ်လို့ဗိတ်ခရိုင်တရင်တက်ပြန်ချိုက်တာဝန်ခံကဆိုပါတယ်ကြံခီးတဲ့တွေကိုလွှတ်ပေးခဲ့ပြီးကော်တောင်းထောင်အချင်းဦးစီးမှုကိုပလော့ဒေတာကာကွယ်ရေးတပ်ဖွဲ့ PRDF ပလော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF အရေးပျောက်ကြားတပ်ဖွဲ့ PSGF တို့ကပူးပေါင်းဖမ်းဆီးခဲ့တာဖြစ်ပြီးလက်ရှိမှာကျေးထောင်ဦးစီးမှုကို PRDF ကဆက်လက်ထိန်းသိမ်းထားတာပါဘိတ်တဝဲကားလမ်းမကြီးမှာပြည်သူ့ကာကွယ်ရေးတပ်တွေကမကြာခဏစစ်ဆေးလေးရှိပြီးစစ်ဆေးတာတွေကိုပြည်သူတွေနေနဲ့ပါဝင်ပေးကြဖို့တောင်းဆိုထားပါတယ်ခင်ဗျာ။တရင်းနိုင်တိုင်းကော်တောင်းခရိုင်ဘုတ်ပြင်းမြို့နယ်ရှိအော်ကြီးကျေးရွာအုပ်စုအတွင်းကကျေးရွာအချို့မှာဒီဇင်ဘာ23ရက်နေ့ကတောဆင်ရန်အကောင့်20ဝန်းကျင်ဝင်ရောက်လာတာကြောင့်နေအိမ်တဲ10လုံးနဲ့စိုက်ခင်းချို့ခိခတ်ပျက်စီးခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။တောဆင်ရန်အုပ်စုကဝင်ရောက်ဖျက်ဆီးမှုကြောင့်စာပြုတ်ထားတဲ့တီးနံစိုက်ခင်းအများစုပျက်စီးခဲ့တယ်လို့ဒေတာခန်တဦးကပြောပါတယ်တောဆင်ရံအုပ်စုမှာတားပေါက်တွေပါဝင်အကောင်ရင်20ကျော်ပါဝင်တယ်လို့သိရပါတယ်ကော်တောင်းတရင်းနိုင်လမ်းပိုင်းမှာတောဆင်ရံတွေမကြာခဏထွက်ပေါ်လေးရှိပြီးနေအိမ်တွေကိုဝင်ရောက်ဖျက်ဆီးတာကြောင့်လူထိခိုက်ဒေဆုံးတာတွေရှိခဲ့တယ်လို့တောဆင်ရံအန်ဒီနဲ့ပတ်သက်ပြီးသတိပေးစာတွေတက်ဆိုင်ရာအဖွဲ့တွေကကြေညာထားတယ်လို့သိရပါတယ်ခင်ဗျာရုရှားနိုင်ငံကဘိုးဘွားရိတ်တာတစ်ခုမှမီးလောင်မှုဖြစ်ပွားခဲ့ပြီး22ဦးသေဆုံးသွားပါတယ်ဒီသတင်းပြည်စုံကတော့ကိုနေဦးမောင်ကတင်ဆက်ပေးမှာပါစိုက်ဘီးရီးယားမြို့တော်ခီမာရိုဘိုရှိပုတ်ကလစ်ကပိုင်တရားမဝင်ဘိုးဘွားရိတ်တာတစ်ခုမှညပိုင်းမီးလောင်မှုဖြစ်ပွားခဲ့ပြီးလူ22ဦးသေဆုံးခဲ့ကြောင်းရုရှားစုံစမ်းစစ်ဆေးရေးကော်မတီကဒီဇင်ဘာလ24ရက်စနေနေ့မှာပြောကြားခဲ့ပါတယ်တရားမဝင်ဘိုးဘွားရိတ်တာအဖြစ်အသုံးပြုခဲ့တဲ့ပုတ်ကလစ်ကပိုင်အဆောက်အဦတစ်ခုမှညပိုင်းမီးလောင်မှုဖြစ်ပွားခဲ့ပါတယ်လို့စုံစမ်းစစ်ဆေးရေးကော်မတီက Telegram မှာပြောကြားခဲ့ပြီးသေဆုံးသူ22ဦးထိတိုးလာကြောင်းထည့်သွင်းပြောကြားခဲ့ပါတယ်နောက်ထပ်ဒဏ်ရာရရှိသူ6ဦးထဲက2ဦးကိုကျင်းထန်မီးလောင်ဒဏ်ရာများဖြင့်ဆေးရုံတင်ထားရကြောင်း Telegram မှာထုတ်ပြန်ချက်မှာထည့်သွင်းဖော်ပြထားပါတယ်မီးလောင်မှုဟာ180စတူရန်မီတာကျယ်ဝန်းနဲ့နှစ်ထပ်တစ်သားအဆောက်အဦတစ်လုံးကိုလောင်ကျွမ်းသွားခဲ့ကြောင်းရုရှားအစိုးရပိုင်းသတင်းအေဂျင်စီ TASS ကဖော်ပြခဲ့ပါတယ်အရေးပေါ်ဝန်ဆောင်မှုများမှထုတ်လွှင့်တဲ့ video file တစ်ခုမှာညဘက်ကောင်းကင်ယံသို့ထိုးထွက်လာသောမီးတောင်များကိုမိသားသမားများကနှိမ့်သက်နေပြီးမီးလောင်နေတဲ့အဆောက်အဦရဲ့အပြင်ဘက်မှာအရေးပေါ်ရန်နှန်းရှည်ကြီးတစ်ခုကိုတွေ့မြင်ရပါတယ်မီးလောင်မှုရဲ့အကြောင်းရင်းကအပူပေးမီးဖိုကိုလေပတ်ဖို့တတ်မှတ်ထားတဲ့မီးပေးလုံခြုံရေးစီမံတွေကိုချိုးဖောက်ခဲ့လို့ပါလို့ကက်စပက်စ်ဒေတာဆိုင်ရာအုပ်ချုပ်ရေးအဖွဲ့က၎င်းရဲ့ website မှာဖော်ပြခဲ့ပါတယ်မန္တလေးတိုင်းမေထီလာခရိုင်ဝန်းတွင်းမြို့နယ်ညောင်တိုကျေးရွာအုပ်စုမှာပြူစောတိအဖွဲ့ရိစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှူးသားအဖွဲ့ကိုဒီဇင်ဘာ24ရက်နေ့ညပိုင်းကပြစ်ခတ်ရှင်းလင်းခဲ့တယ်လို့ဝန်းတွင်းတော်လှန်ရေးအဖွဲ့ WTRF ကသတင်းထုတ်ပြန်ထားပါတယ်ဒီဇင်ဘာ24ရက်နေ့ကဝန်းတွင်းမြို့နယ်ညောင်တိုအုပ်စုကျေးရွာ9ရွာအုပ်ချုပ်ရေးမှူးဦးပြေအေးနဲ့တားဖြစ်သူ
စမ်းမြေအောင်ပြေခေါ်ပူလုံးတို့ကိုရှင်းလင်းခဲ့တာလို့ဆိုပါတယ်။အောက်ချုပ်ရေးမှုဦးပြေအေးနဲ့တားဖြစ်သူတို့ဟာမြို့နယ်အတွင်းက PDF တွေကိုဓပုံနဲ့တကွာလိုက်လံရှာဖွေနေပြီးခင်ကြီးကျင်းတဲစုတိတော်လေးတခွန့်မြစ်ကျေးရွာတွေမှာ PDF တွေရွာတဲ့အဝင်မခံမှုအတန်ချဲ့ဆက်တဲ့ဒတိပိတ်ကဒေသခံတွေကိုအနိုင်ကျင့်လို့ရှင်းလိုက်တာဖြစ်တယ်လို့တာဝန်ရှိသူကပြောပါတယ်။ဒါပြင်တာဖာနှစ်ဦးရဲ့ရုပ်အလောင်းကိုလာရောက်တဲဆောင်တဲ့စစ်ကောင်စီတပ်ကိုလည်းမိုင်းဆွဲတိုက်ခိုက်ခဲ့ရာထိခိုက်ရှိနိုင်တယ်လို့သိရပါဗျခင်ဗျာ။စကိုင်းတိုင်းစတောင်မြို့နယ်ကကြေးရွာတွေဖြစ်တဲ့တိန်ချောင်းတတော်ကုန်းဂူကြီးကုန်းကြေးရွာတွေကိုဒီဇင်ဘာ23ရက်နေ့ကစစ်ကောင်စီတပ်တွေဝင်ရောက်မီးရှို့ဖျက်ဆီးခဲ့တဲ့အတွက်နေအိမ်အလုံး60ကျော်မီးလောင်ပျက်စီးသွားတယ်လို့စကိုင်းမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူတဦးကပြောပါတယ်။စရောင်မြို့နယ်တဲကတိန်ချောင်းထန်တော်ကုန်းဂူကြီးကုန်းအင်ဂျီ60ကျော်မီးလောင်ဆုံးရှုံးတယ်။ရွာတွေကိုပြန်မကတ်နိုင်သေးဘူးပျက်စီးဆုံးရှုံးမှုများတော့အဆအဆအရရကူညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒါ့အပြင်ဂူကြီးကုန်းချေးရွာကိုဝင်ရောက်ချိန်မှာရွာသားနှစ်ဦးကိုစစ်ကောင်စီစစ်ကြောင်းကဖမ်းဆီးတပ်ဖြတ်သွားတယ်လို့စကိုင်းမြို့နယ်သတင်းမှန်ပြန်ကြားရေးကထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်တွေဟာဒီဇင်ဘာ23ရက်နေ့မွန်းလွဲပိုင်းကတိန်ချောင်းချေးရွာကိုဝင်ရောက်မီးရှို့ခဲ့ပြီးညနေ၄နာရီမှာထရော့ကုန်းရွာနဲ့ည9နာရီမှာဂူကြီးကုန်းကျေးရွာတွေကိုမီးရှို့ဖျက်ဆီးခဲ့ကြတာပါဒီဇင်ဘာ21ရက်နေ့ကလည်းစရောင်မြို့နယ်အရှေ့ဘက်ရှိကျေးရွာတွေဖြစ်တဲ့မိုးတောက်လင်းရင်ရွာသစ်ရှမ်းကုန်းကုန်းကြီးကျေးရွာတွေကိုစစ်ကောင်စီတပ်ကဝင်ရောက်မီးရှို့ခဲ့တဲ့အတွက်နေအိမ်900ကျော်မီးလောင်ဆုံးရှုံးခဲ့တယ်လို့သိရပါပါတယ်ခင်ဗျာရှစ်ဆင့်မျိုးဆက်ငင်းချမ်းရင်းနှစ်ဖွင့်လေးလူအဖွဲ့အစည်းအဖွဲ့ဝင်တွေဖြစ်တဲ့မနုနုအောင်ပါဝင်မခက်ခက်အောင်နဲ့သူရဲ့တားဖြစ်သူကိုမြက်သူတို့၃ကိုဒီဇင်ဘာ23ရက်နေ့ကကြံမျောချင်းထောင်တွင်တရားရုံးမှာထောင်ဒဏ်15နှစ်စီအတိအသင့်ချမှတ်လိုက်တယ်လို့မိသားစုနဲ့နှီးဆက်သူတူကမျိုးစိမကိုပြောပါတယ်မနုနုအောင်ပါဝင်၃ကိုအကြမ်းဖက်ဥပဒေပုံမှန်50ညနဲ့ထောင်ဒဏ်10နှစ်ပုံမှန်51ခငယ်နဲ့ထောင်ဒဏ်9နှစ်တီးခြားချမှတ်ခဲ့တာပါမနုနုအောင်ဟာပြီးခဲ့တဲ့ April 23ရက်နေ့ကကျင်းပြည်နယ်ဖအံမြို့စေကံပြတ်ဖို့တွားရောက်ပြီးအပြန်လမ်းမှာစစ်ကောင်စီကဖမ်းဆီးခဲ့တာပါအဖော်လိုက်ပါလာသူမခက်ခက်အောင်နဲ့တားဖြစ်သူကိုမြတ်သူတို့ဟာလည်းတဘာတဲ့ဖမ်းဆီးခံခဲ့ရပါတယ်။လက်ရှိမှာတော့မော်လမဲစစ်ကြောရေးစခန်းမှာ12ရက်ကြာစစ်ဆေးမှုတွေပြုလုပ်ခဲ့ပြီးနောက်ကြံမျောချင်းထောင်ကိုပို့ဆောင်ခံခဲ့ရတယ်လို့သိရပါတယ်ခင်ဗျာ။အခုနောက်ဆုံးကြံရှိနေတဲ့နိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်ကတင်ဆက်ပေးမှာပါ။ပါရီပြစ်ခတ်မှုရဲ့တန်တရာတရားခံကိုစိတ်ရောဂါဌာနကိုလွှဲပြောင်းပေးခဲ့ပါတယ်။ပါရီမြို့ရှိကတ်ယဉ်ကျေးမှုစင်တာတခုမှာလူမျိုးရေးခွဲခြားတဲ့တိုက်ခိုက်မှုအတွင်သုံးဦးသေဆုံးခဲ့ကြောင်းနဲ့တန်တရားရှိသူပြင်သစ်အမျိုးသားတို့ကိုစိတ်ရောဂါကုဌာနသို့လွှဲပြောင်းပေးထားကြောင်းပြင်သစ်အစိုးရရှေ့နေများကပြောကြားခဲ့ပါတယ်။အသက်69နှစ်အရွယ်တန်တရားရှိလူပြူတူဦးအားကျန်းမာရေးအကြောင်းပြချက်ဖြင့်ဒီဇင်ဘာလ24ရက်စနေနေ့ကအချုပ်ခန်းမှာဖယ်ရှားခဲ့ပြီးစိတ်ရောဂါကုဆေးရုံသို့ပို့ဆောင်ခဲ့ကြောင်းအစိုးရရှေ့နေတွေကပြောကြားခဲ့ပါတယ်။ယဉ်ကျေးမှုစင်တာအနည်းရှိသပင်အလားပြင်ဆိုင်တခုမှာတောက်ကြနေကပြက်ခတ်မှုကြောင့်ဈေးဆိုင်များစားသောက်ဆိုင်များနဲ့ကတ်လူမျိုးအများစုနေထိုင်ရာမျိုးတော်ရဲ့လူစီကားတဲ့ခရိုင်မှာထိတ်လန့်မှုတွေဖြစ်ပွားခဲ့ပါတယ်။အဆိုပါတိုက်ခိုက်မှုအတွင်း3ဦးသေဆုံးပြီးအခြား3ဦးဒဏ်ရာရရှိခဲ့ကြောင်းနဲ့တန်တရာရှိသူဟာလူမျိုးရေးခွဲခြားသူဖြစ်နိုင်တယ်လို့စုံစမ်းစစ်ဆေးရေးမှူးများကပြောကြားခဲ့ကြောင်းအဆိုပါအမှုနဲ့နှိစက်သူတဦးကဆိုပါတယ်။ပါရီအစိုးရရှေ့နေကဆရာဝန်ဟာတန်တရာရှိသူရဲ့ကျန်းမာရေးကိုစနေနေ့မွန်းလွဲပိုင်းမှာစစ်ဆေးခဲ့ပြီး၎င်းဟာဖန်စီထိန်းသိမ်းနိုင်မှုအတိုင်းအတာနဲ့မကန့်ညီဟုမှတ်ချက်ပြုခဲ့ကြောင်းပါရီအစိုးရရှေ့နေများကပြောကြားခဲ့ပါတယ်။အဆိုပါအမျိုးသားအားအချုပ်မှလွှတ်ပေးပြီးစေယောဂါကုဌာနသို့ပို့ဆောင်ကစုံစမ်းစစ်ဆေးရေးတရားသူကြီးရှေ့မောက်မှာဆက်လက်စစ်ဆေးနေကြောင်းအစိုးရရှေ့နေကဆက်လက်ပြောကြားခဲ့ပါတယ်။ကတ်အတိုက်အဝန်းမှအများပြားဟာပြစ်ခတ်မှုကိုတားဆီးရန်ပေါ့ယော်လွန်ခဲ့တယ်လို့ဆွဆွဲကပြင်သစ်လုံခြုံရေးဝန်ဆောင်မှုများအပေါ်သောတာဖြစ်ခဲ့ကြပါတယ်မကျင်းနှဲမှုများဟာစနေနေ့မှာအုံကြွလာပြီးပါရီမြို့လယ်မှာဒေါသထွက်နေတဲ့ဆန္ဒပြသူများနဲ့ရဲတပ်ဖွဲ့တို့ထိတ်တိုက်တွေ့ခဲ့ကြပါတယ်ကယ်လီဖိုးနီးယားကမ်းခြေမှာလေရင်ပြတ်ကျပြီးလူတူးတေဆုံးသွားပါတယ်ကယ်လီဖိုးနီးယားပြည်နယ်ဆန်တာမိုနီကာကမ်းခြေမှာလေရင်တစ်စီးပြတ်ကျခဲ့ပြီးလူတူးတေဆုံးသွားကြောင်းအာဏာပိုင်တွေကဒီဇင်ဘာလ23ရက်တောက်ကြနေ့ကပြောကြားလိုက်ပါတယ်ဗီဒီယိုမှတ်တမ်းများအရ Cessna 150လေယာဉ်ဟာကဘာကျော်ခီးသွားနေရာဖြစ်တဲ့ Santa Monica ကမ်းခြေမှာဂိုင်အနေငယ်အကွာမှာအရေးပေါ်ဆင်းသက်ရန်ကြိုးပမ်းစဉ်ပြင်းထန်စွာပြတ်ကျသွားတာကိုတွေ့မြင်ကြရပါတယ်။လေယာဉ်မှုဟာလေယာဉ်နဲ့လှိုင်းလုံးကြီးများမတိုက်မိခင်မှာရေဆက်တောင်ပြင်၌ဆင်းသက်ရန်ကြိုးပမ်းခဲ့ပုံရကြောင်းတွေ့မြင်လိုက်ရတဲ့ကမ်းခြေခီးသွားတွေကဆိုပါတယ်။အရေးပေါ်လုံသားတွေကလေယာဉ်မှုနဲ့ခီးတွေကိုကယ်တင်ရန်စူးစမ်းခဲ့ပေမဲ့1960ခုနှစ်များက Santa Monica ရဲ့မြို့တော်ဝင်ဖြစ်ခဲ့တဲ့
သက်65နှစ်အရွယ်ခီးတဲ့တည်ဆုံးခဲ့ပြီးလေယာဉ်မှုနဲ့ပတ်သက်တဲ့သတင်းတစ်စုံတစ်ရာမသိရသေးဘူးလို့ဆိုပါတယ်ဖက်ဒရယ်လေကြောင်းကွက်ကဲမှုပြောရေးဆိုခွင့်ရှိသူ EN Grigor ကစုံစမ်းစစ်ဆေးမှုများလှုပ်ဆောင်နေပြီဖြစ်ကြောင်းပြောကြားခဲ့ပါတယ်စန်တာမော်နီကာလေဆဲကထွက်ခွာသွားပြီးမကြမီလေယာဉ်မှုကအင်ဂျင်ပြဿနာရှိနေတာကိုသတင်းပေးပို့ခဲ့ကြောင်း၎င်းကဆက်ပြောပါတယ်လေရင်ပြကြခြင်းတငယ်ချင်းတယောက်နဲ့အတူကမ်းခြေမှာရှိနေတဲ့ Josh Pinbach ကနိမ့်နေလေးပြန်တန်းနေတဲ့လေရင်ကိုတွေ့တော့ကျွန်တော်တငယ်ချင်းကအယံစိတ်ရှုပ်သွားတယ်လို့ဆိုပါတယ်ချောချောမွေ့မွေ့စဉ်တက်နိုင်ဖို့မျှော်လင့်ခဲ့ပေမဲ့ရေနဲ့ထိပြီးပြတ်ကျသွားတာတော်တော်ကြောက်ဖို့ကောင်းတယ်လို့သူကဆက်ပြောပါတယ်မြစီမား News Hour မြစီမားသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်ခန့်တွေပါ